ကျွန်တော်တို့ရဲဘော်ဝီကြီးကတိုက်ပွဲမှာကြာဆုံးတာမဟုတ်ပါဘူးကျွန်တော်တို့လူထုလုပ်ငန်းတွေလုပ်ရင်းနဲ့မှာရန်သူဖမ်းဆီးခံရပြီးတော့မှကြာဆုံးတာဖြစ်ပါတယ်ဗျာရဲဘော်ဝီကြီးကကျွန်တော်တို့ PDO PDA အတွက်ဒီနိုင်ငံရေးတိုက်ပွဲမှာပထမဆုံးကြားတဲ့ရဲဘော်ဟုတ်ပါတယ်ဟုတ်တနည်းပြထင်မဲ့ကျင်းပရေချက်ကကျွန်တော် PDO PDA ကတစ်ဖက်မှာကျွန်တော်တို့လူထုနဲ့အတူဖြတ်သန်းတယ်လူထုနဲ့အတူတိဆောက်တယ်တစ်ဖက်မှာကျွန်တော်တို့အဲရန်သူကိုကျွန်တော်တို့အမြင့်ပြက်အောင်ကျွန်တော်တို့တိုက်ခိုက်နေတာမျိုးကျွန်တော်တို့ရှိတယ်ဆိုတော့ကျွန်တော်တို့ကလူထုလုပ်ငန်းတွေကကျွန်တော်တို့အဖွဲ့အစည်းတွေအင်မတန်အရေးပါတယ်ကျွန်တော်တို့ကဒါကိုလည်းတော်လန်ရေးလို့ကျွန်တော်တို့ကယူဆထားတယ်အဲ့တော့အဲ့ဒီတော်လန်ရေးလုပ်ရင်းနဲ့မှာကျွန်တော်တို့လူထုနဲ့ဒီလူထုအတွက်ဒီအလုပ်လုပ်ပင်းရင်းနဲ့မှာအရင်သူဖန်ဆီးခံပြီးတော့ကြာဆုံးသွားတာဖြစ်တာဖြစ်တဲ့အတွက်အဲကျွန်တော်တို့အဖွဲ့အစည်းမှာရောအောင်လနောင်သားတွေအတွက်ကိုအတူယူလို့ရအောင်လို့ဒီမိုဒီတိုက်ပွဲမှာကြာဆုံးသွားတာဖြစ်တာဖြစ်တဲ့အတွက်အောက်မေ့တတိယနေအောင်လို့ကျွန်တော်တို့ကျင်းပတဲ့အထိမ့်မဲ့ဖြစ်ကျွန်တော်ကျင်းပကြတာဖြစ်ပါတယ်ဗျဟုတ်